အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့တင်ဆက်မယ့် episode ကတော့ season 1အပြီး special episode အဖြစ်နဲ့ထွက်လာတဲ့ episode လေးပဲဖြစ်ပါတယ်ခင်ဗျာဒီ episode လေးရဲ့အစမှာတော့လူတိုင်းကစပိန်စီးလာတဲ့ Shelly ရဲ့အလံမှာမျောနေကြပါတယ်မင်းတို့နဲ့ချင်းညီလေးတို့ကလည်းသူတို့ကြောင်မလေးကိုကြည့်ပြီးတော့ကြောင်လေးရှိရတဲ့တိုင်ပင်နေကြပါတယ်ထို့ချိန်မှာပဲ Shelly ကသူတို့အနားကနေဖြတ်သွားခဲ့ပါတယ်ကြီးရဲ့ညီကတော့ရှယ်လီကိုကြည့်ပြီးတော့မိုက်လိုက်တာငါသားရမိုက်လိုက်တာဒီလိုနိုင်ငံသားသားမကြီးကကျွန်တော်တို့အိမ်သားမှာနေနေတယ်ယုံတော့မယုံနိုင်ဘူးဆိုပြီးတော့ပြောကသဘောကျနေပါတယ်ဒီလိုနဲ့ကြီးရဲ့ညီကရှယ်လီကိုငန်းနေတော့မှပဲရှယ်လီကသူ့ကိုကြီးကိုမြင်တာနဲ့ပြေးဖက်လိုက်တာကိုမြင်လိုက်ရပါတယ်ကြီးရဲ့ညီလည်းဒီမြင်ကွင်းကိုမြင်လိုက်ရပြီးတော့အံ့ဩသွားခဲ့ပါတယ်တခြားတစ်ဖက်မှာတော့ဒီဂျင်းနဲ့သူ့ကောင်တွေကကောင်မလေးတွေနဲ့ကော်ဖီဆိုင်မှာကော်ဖီဒိတ်နေကြပါတယ်။ဒီအချိန်မှာတီဂျီကတော့ကျွန်တော်လိုပဲကောင်မလေးတွေကဟာတာတွေလုပ်ပြရင်သဘောကျတယ်ဆိုတော့တလွဲအတွေ့အကြုံနဲ့ကိုတန်ဖိုးမထားပဲနဲ့ကောင်မလေးတွေရေဖို့အတွက်ကိုတလွဲတွေလုပ်ပြနေခဲ့ပါတယ်။ဒါပေမဲ့ကောင်မလေးတွေကတော့တောက်ဘောကောင်ဆိုပြီးတော့စိတ်ပြည့်နေကြပါတယ်။ဘရိုတို့လေဒီအဖြစ်အပျက်ကိုကြည့်ပြီးတော့ကိုကြက်နေတဲ့ကောင်မလေးကိုလိုက်တဲ့အချိန်ကြရင်ဟာတာတွေကိုစွတ်လုပ်ပြဖို့မစင်စားကြပါနဲ့ဗျာထို့ချိန်မှာပဲကော်ဖီဆိုင်မှာအချိန်ပိုင်းလုံနေတဲ့ဗီနီရောက်လာပြီးတော့သူတို့မာတာတွေကိုလာချပေးပါတယ်ဒီကြလေဗီနီကိုအခုလိုလိုမြင်တော့မျက်လုံးပြူသွားပါတယ်ကောင်းမတွေကတော့သူတို့ကိုအဖက်မလုပ်တဲ့ကောင်ကြတော့အသေးအံတွေဖြည့်ပြနေပါတယ်ဂျင်းနဲ့ရှယ်လီကလည်းစပိန်စီးလိုက်နေသူတို့ရက်ွက်ကြီးကိုအပေါ်စီးကနေမြင်ရတဲ့နေရာအရောက်မှာတော့ခဏနားနေကြပါတယ်ဒီလိုနဲ့ရှယ်လီကဂျီကိုအချိုရီဘူးလေးကိုပေးလိုက်ပြီးတော့နင့်ကိုကြည့်ရတာနင်ကစာလုံးနေတဲ့အချိန်မှာတဲ့စပိန်စီးနေတဲ့အချိန်မှာပိုးပြော်နေတယ်လို့ပဲပြီးတော့ပြန်ဝဲကြီးကလည်းနီးလာပြီနော်အခုအချိန်ဆိုရင်အကုန်လုံးလည်းစိတ်လှုပ်ရှားနေလောက်ပြီနင်ရောဘယ်လိုနေလဲဆိုပြီးတော့ဂျီကိုမေးလိုက်ပါတယ်ဂျီကတော့ထိုပြန်ဝဲကြီးတဲ့အရင်ကသူ့မှာမရှိဘူးတဲ့တငယ်ချင်းတွေထိုတငယ်ချင်းတွေနဲ့ရခဲ့တဲ့အမတ်တရတွေကိုပဲပြန်လဲစဉ်းစားနေမိပါတယ်နောက်တစ်ခါမှာတော့ပကံတွေကိုစီးနေတဲ့ဖီနီကိုတွေ့ရပါတယ်ထို့နောက်မှာတော့ဆိုင်ဝန်ထမ်းကောင်မလေးနောက်တရကဖီနီကိုအလုတ်ဆင်းရမယ့်အချိန်ပြည့်သွားတာကြောင့်ဂျူတီချင်းမှုလာပြောနေပါတယ်ဖီနီကလည်းโอเคဆိုပြီးတော့ပြောကဆိုင်မှာဝတ်ထားတဲ့အဝတ်ကိုချုပ်ပြီးတော့သူစပင်းရှိရကိုသွားနေပါတယ်ဟိုကောင်မလေးကလည်းဖီနီရဲ့စပင်းကိုမြင်တော့ဟမ်ဘာလို့စပင်းကိုဆိုင်ထဲမှာထားထားလဲဆိုပြီးတော့မေးနေပါတယ်ဖီနီကတော့ဒီစက်ပင်ကငါ့အတွက်အရန်ရေးကြည့်တယ်။အဲဒါကြောင့်အခိုးခါတာမျိုးလည်းမဖြစ်ချင်လို့နင်လည်းအလက်လုပ်ရင်ဂရုစိုက်လို့နော်။ See you ဆိုပြီးတော့သူတို့အသင်းဟူဒီကိုဝတ်လိုက်ကထွက်လာပါရီ။ကောင်းမလေးကလည်းဗီနီကိုနောက်ကနေကြွေပြီးတော့ကြံနေခဲ့ပါရီ။ဒီလိုနဲ့ဗီနီဆိုင်မြေကိုရောက်တဲ့အချိန်မှာတော့ကိုဆောင်ကဗီနီကိုစစ်လိတောက်ဖို့ပေးလိုက်ပါရီ။ဒါပေမဲ့ဗီနီကတော်ပြီ။ငါစစ်လိဖြတ်တော်မယ်ဆိုပြီးတော့ပြောလိုက်ပါရီ။ကိုဆောင်ကလည်းဘာလဲပြန်ဝဲကြောင်လားအေးကွာမင်းတို့ပြန်ဝဲကလည်းတပက်ကဆိုရင်စတော့မှာပဲဆိုပြီးတော့ပြောလိုက်ပါတယ်ဖင်နီကတော့အေးပြန်ဝဲကလည်းနီးလာပြီငါအနေထိုင်ဆင်ချင်းမှရမယ်ဆိုပြီးတော့ပြန်ပြောလိုက်ပါတယ်ကြိုချင်ပါပဲမက်ဂါခရူးကဖက်တီတို့ကသူတို့ရှေ့ကိုရောက်လာခဲ့ပါတယ်ထွန်းတော့သူတို့နှစ်ယောက်ကဖင်နီကိုမြင်သွားပြီးတော့ဟာဒီကောင်ကရှာရင်းခန်းကြီးနဲ့ဟာဆိုပြီးတော့နှစ်ယောက်သားအံ့ဩနေကြပါတယ်ဖက်တီကတော့အယူထပြီးတော့ဟေ့အောင်သူနဲ့အကြည့်မစုံစင်းနဲ့နော်ငါတို့တည်သွားလိမ့်မယ်ဆိုပြီးတော့ကလေးကလားတွေကိုပြောနေပါတယ်တက်ကောင်ကတော့ဟာမင်းလဲအဲ့လောက်တော့မယူစမ်းပါနဲ့သူလည်းမျက်ကမ်းမှန်တက်ထားတာနေမှာပါဆိုပြီးတော့ပြောလိုက်ပါတယ်ဖက်နီကတော့အလွတ်လုံးမှာသူ့ရဲ့အသွင်ပြင်းနဲ့ပတ်သက်ပြီးတော့ပြောတာမကြိုက်တာကြောင့်ဖက်တီတို့ကိုကြည့်ပြီးတော့တင်းနေကြပါတယ်တစ်ဖက်မှာတော့တွန်းကသူ့တပြည့်တွေနဲ့လေ့ကျင့်နေခဲ့ပါတယ်။ချိုးချင်းမတွန်းကတန်နာရီကိုကီလိုမီတာ60လုံးနဲ့မောင်းနေနေပါပြီ။တွန်းကောင်းထဲမှာပြန်ပြီးတော့စဉ်းစားမိနေတာကတော့တွန်းကသူ့အဖေကိုသူ့တငယ်ချင်းတွေနဲ့အတူစပိန်ပြန်ပွဲတစ်ခုမှဝင်ပြိုင်ကြမယ့်အကြောင်းပြောတော့ကသူ့ဖေပြောခဲ့တဲ့စကားတွေကိုပြန်ပြီးတော့သတိရခဲ့ပါတယ်။ငါမင်းကိုကြောင်းပြီးတဲ့အထိတယောက်တည်းဖြတ်တန်းရတော့မယ်လို့ထင်ထားတာ။ကောင်းနေတာမင်းတို့အရွယ်ကဘယ်အဖွဲ့အစည်းမှာပဲဖြစ်ဖြစ်ကို့အဖွဲ့ပေါ်မှာထားမဲ့တစ္ဆာတရားဆိုတာကိုသင်ယူရမယ့်အချိန်ပဲ
အဖေသားကိုခဏခဏပြောတဲ့စကားကိုမှတ်မိလားဘဝမှာတကယ်ကံကောင်းခြင်းဆိုတာကပစ္စည်းဥစ္စာတွေမဟုတ်ဘူးလူတွေပဲကိုယ့်ပေါ်မှာသစ္စာရှိတဲ့လူတွေကိုပြောတာဒီလိုနဲ့ကျွန်တော်သူတို့အဖွဲ့တွေအကောင်းဆုံးကြိုးစားရမယ်ဆိုပြီးတော့ဆုံးဖြတ်လိုက်ကအပြင်းထန်ဆက်ပြီးတော့လေ့ကျင့်နေပါတယ်ဂျီတို့ရဲ့အိမ်ဘက်မှာတော့ဂျင်းမိဘတွေကိုဂျီအဆင့်တွေကျလာပြီလို့ဆိုပြီးတော့စူပူနေကြပါတယ်ကြော်ချင်မှာတော့ဂျင်းကြီးကစာတွေအသေးအတန်လုပ်ပြနေပါတယ်ဘာလို့လဲဆိုတော့သူတို့အမေကအဆင့်တွေကျရင်ကြောင်လေးကိုအပြင်သွားပြီးတော့လွတ်ပစ်လိုက်မယ်ပြောထားတာကြောင့်ဖြစ်ပါတယ်ထို့ကြောင့်ဂျီကိုလည်းတငယ်ချင်းတွေနဲ့ပဲအချိန်မဖြုံးဘူးနဲ့အဆင့်တွေထကြလိုက်သူ့စက်ဘိန်းကိုထပ်မြင်ရဖို့မမျှော်လင့်နဲ့ဆိုပြီးတော့ကြေးလိုက်ပါတယ်သူတို့စကားတွေကိုနားထောင်နေတဲ့မင်းကြီးကတော့ဂျီအခုလိုဖြစ်နေတာတွေကသူ့အပြစ်လည်းမကင်းသလိုခံစားနေရပါတယ်ပြီးရင်တော့မင်းကြီးကဂျီကိုဒီပုံစံနဲ့ပြန်ပွဲမှာဘယ်လိုဝင်ပြန်มาလဲဆိုပြီးတော့တွေးနေပါတယ်ညဘက်မှာတော့ဂျွန်ကလေတောင်ကုန်းဘက်ကိုတယောက်တည်းစက်ဘိန်းနဲ့ထွက်လာပြီးတော့ပြန်ပွဲအတွက်လေ့ကျင့်နေပါတယ်တောင်ကုန်းပေါ်ကိုရောက်တဲ့အချိန်မှာတော့သူ့ကောင်မလေးဖြစ်တဲ့စပင်းပြင်ဆိုင်ကအမတ်ကြီးကလေ့ကျင့်ပြီးညစာအတူစားဖို့ခေါ်တာကြောင့်ဂျွန်လဲသွားဆလိုက်ပါတယ်ဒီဘက်ကရှယ်လီကလည်းတယောက်တည်းလေ့ကျင့်နေခဲ့ပြီးတော့ပင်ပန်းလာတာကြောင့်ရေခဲတစ်တာတွေကနှုတ်ဘူးကိုထုတ်တောင်းနေပါတယ်ထိုချိန် TV မှာတော့တဘက်ကဆိုရင်စတော့မယ်စပင်းပြန်ပွဲအကြောင်းကိုကြော်ညာကိုပြသနေပါတယ်ရှယ်လီလည်းကြော်ညာကိုကြည့်နေပြန်ပွဲအတွက်စိတ်လှုပ်ရှားနေခဲ့ပါတယ်ဒီလိုနဲ့ပဲဒီအပီဆုတ်မှာတော့ဟမ်မီဘက်တစ်ဖွဲ့လုံးကပြိုင်ပွဲအတွေ့အပြင်းထန်လေ့ကျင့်နေတာကိုပြထားပြီးတော့အဆုံးသတ်ထားပါတယ်ခင်ဗျာနောက်လာမယ်စီဇန်2မှာတော့ဂျေတို့ဟမ်မီဘက်အဖွဲ့ကစပိန်ပြိုင်ပွဲကြီးကိုဘယ်လိုအခက်အခဲမျိုးစုံနဲ့ရှင်ပြိုင်ရမလဲဆိုတာကိုစောင့်မျှော်ကြည့်ရှုရမှာဖြစ်ပါတယ်ခင်ဗျာဒီနေရာထိလိုက်ပါကြည့်ရှုလာသူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ